Hello မင်္ဂလာပါကျွန်တော်နာမည်ကတော့ချင်းမြဖြစ်ပါတယ်ဒီနေ့ကျွန်တော်တစ်သက်တိုး game လေးပေါ့နော်ကျွန်တော်ငယ်တော့ဆော့ခဲ့တဲ့တစ်သက်တိုး game လေးကို Python programming ကိုအသုံးချပြီးတော့မှဒီ console game လေးပေါ့နော်အဲ့ဒါလေးကျွန်တော်ရေးထားပါတယ်ကျွန်တော် run ပြပါမယ် Okay ခုလောဆယ်ကတော့ကျွန်တော်တို့ဒီ game မှာကတော့ပထမဆုံးတောင်းတာဒီplayer 1 name ပေါ့နော်အခုကဒါ2ယောက်တွဲကစားရတဲ့ game လေးဆိုတော့ကျွန်တော် player 1 name လေးကိုထည့်လိုက်မယ်ကျွန်တော်နာမည်ပဲထည့်လိုက်မယ်ပေါ့နော် champion ပေါ့ဒုတိယနာမည်ကတော့ကျွန်တော်ရဲ့ဒီသင်တန်းကျောင်းနာမည်လေးထည့်လိုက်မယ်ပေါ့နော် go is ပေါ့နော်okay hope တော့ဒါပြီးတော့ခါကြတော့ကျွန်တော်ဒီ game ရဲ့ rules တွေကျွန်တော်ရင်လို့ရှင်းပြမယ်ပေါ့နော် thank you for joining the champion go is နော်ဒါ champion နဲ့ go is နဲ့သူ join လာတော့ကျေးဇူးတင်တဲ့အကြောင်းကျွန်တော်ရေးထားရပါဗျာ how to play ကတော့ကျွန်တော်ရဲ့ဒီဟိုပါနော်တင်ကေတာကျွန်တော်က cross ကိုသုံးပြီးတော့မှကစားရမယ် quiz ကတော့ကျွန်တော်ဒီ o တင်ကေတာကိုသုံးပြီးတူပြီးတော့မှသူကစားရမယ်ဆိုပြီးတော့မှရေးထားရပါနော်grip position ကတော့ကျွန်တော်ကရှင်းတယ်1 2 3 4 5 6 7 8 9ပေါ့နော်ဒီ grip ပုံစံမျိုးရှိမယ်ဒါပါတော့ကျွန်တော်အလဲရောက်လို့ကျွန်တော်က1ကိုရိုက်လိုက်ပြီဆိုလို့ရှိရင်ဒီ1နေရာမှာကျွန်တော်ရဲ့တင်ကေတာဖြစ်တဲ့ cross ဝင်သွားမယ်ပေါ့နော်ထားပါ quiz အလဲရောက်လို့ရှိရင် quiz က6ကိုရိုက်လိုက်လို့ရှိရင်သူဒီ6နေရာမှာ quiz ရဲ့သင်္ကေတဖြစ်တဲ့ကျွန်တော် O လေးဝင်သွားမယ်ပေါ့အဲ့လိုပုံစံမျိုးကျွန်တော်ကစားရမှာဖြစ်တယ်ပေါ့နော် okay ဟုတ်ပြီအဲ့တော့ကစားရမယ့်ချိန်ရပြီဒါကျွန်တော်အလဲဖြစ်တယ်ပေါ့နော် enter number 1 to 9 champion အဲ့တော့ကျွန်တော်က1နေရာမှာနေရာယူမှာဖြစ်တဲ့အတွက်ကျွန်တော်1ရိုက်ထည့်လိုက်မယ်1ရိုက်ထည့်လိုက်တဲ့ချိန်မှာခုဒီ position 1နေရာမှာကျွန်တော်ရဲ့သင်္ကေတဝင်သွားပြီပေါ့နော်အခုလက်ရှိမှာဆိုရင် quiz အလဲရောက် quiz အလဲကတော့ကျွန်တော်သူ့အလဲကောင်းမှာနေရာပေးလိုက်မယ်ပေါ့နော်1 2 3 4 5 5ကိုသူ့ကိုကျွန်တော်ရိုက်ခိုင်းလိုက်မယ်ရိုက်ခိုင်းလိုက်တဲ့အချိန်မှာသူဒီအလဲကောင်းမှာနေရာယူသွားကျွန်တော်လှည့်ပြန်ရောက်ပြီကျွန်တော်ကတော့အခုလောဆယ်1 2 3 3နေရာမှာကျွန်တော်နေရာယူလိုက်မယ်okay 3နေရာမှာသွားပြီ quiz အလဲရောက်ပြီပေါ့နော်quiz ကတော့ထားပါတော့ကျွန်တော်ပိတ်ချင်တယ်ဆိုလို့ရှိရင်တော့သူ9နေရာမှာသူနေရာယူလို့ရတာပေါ့နော်9နေရာမှာနေရာယူမယ်ဆိုရင်ကျွန်တော်9ကိုရိုက်လိုက်ပြီဆိုတော့1 2 3 4 5 6 7 8 9ပေါ့နော်9နေရာမှာနေရာဒီကိုနေရာယူသွားမယ်okay ဟုတ်ပြီဗျာကျွန်တော်ကတော့ဒီနေရာမှာနေရာယူလိုက်မယ်ဗျာ1 2 3 4 5 6 7 9နေရာမှာနေရာယူလိုက်မယ်ရိုက်လိုက်ပဲ9နေရာမှာရရပေါ့သူကျွန်တော်ကိုပိတ်ချင်တယ်ဆိုလို့ရှိရင်တော့1 2 3 4 4နေရာမှာသူပိတ်လို့ရှိရင်တော့ကျွန်တော်ရဲ့ပြေးလမ်းကိုသူပိတ်ပြီးသားဖြစ်သွားလိမ့်မယ်okay ဟုတ်ပြီသူပြေးလမ်းကိုပိတ်ဖို့သက်ဆိုရင်ကျွန်တော်က6နေရာကိုပါကြားရမယ်ဆိုခါကြတော့ကျွန်တော်ဒီဘက်ကဒီ6နေရာကိုကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ခါကြတော့ရိုက်ချလိုက်မယ်။ okay ဟုတ်ပြီပြေးလမ်းပိတ်ပြီးသားဖြစ်သွားပြီအခုဒီပုံစံတိုင်းဆိုလို့ရှိရင်တော့ quiz ကဘယ်လိုပဲဖြစ်ဖြစ်ကဒီပွဲကကျွန်တော်တည်ကြသွားပြီဖြစ်တယ်နော်1 2 3 4 5 6 7 8ပေါ့နော်ကျွန်တော်အဲ့နေရာမှာယူလိုက်ရင်ဒီပွဲကကျွန်တော် is time ပေါ့နော်ဒီပွဲကြာ26ရက်နေ့မှာကလေးတွေအတွက်ပေါ့နော်ဒီ Python နဲ့ကိုရင်းနီးသင်တန်းကိုကျွန်တော်ဖွင့်ဖို့ရှိပါတယ်စိတ်ဝင်စားလို့ရှိရင်တော့ကျွန်တော်ဒီဗီဒီယိုရဲ့အောက်မှာကျွန်တော် link လေးချပေးထားပါမယ်ဗျ link လေးတွေကိုကျွန်တော်ဝင်ကြည့်လို့ရပါတယ်ကျွန်တော်ဆက်ပြီးတော့မှ run မယ်လမ်းတဲ့အချိန်မှာလည်းခုနကနာမည်ပြန်ပြီးတော့မှတောင်းမယ်ပြန်ခုနကလည်းဒုတိယက code is လို့ပဲကျွန်တော်ပြန်ထည့်လိုက်မယ်เนาะ player 2နေရာမှာဒါကတော့ကျွန်တော် game ရဲ့အကြောင်းလေးကိုကျွန်တော်ဒီရှင်းပြထားတဲ့နေရာလေးပေါ့เนาะ game ရဲ့အကြောင်းလေးကျွန်တော်ရှင်းပြထားတဲ့နေရာလေးပေါ့ okay အခုလောဆယ်ကျွန်တော်အနိုင်ကစားလိုက်မယ်ပေါ့เนาะဒီပွဲမှာ1quiz က4ယူမယ်ကျွန်တော်က2 position 2နေရာမှာယူမယ် quiz ကကျွန်တော်ဒီထားပါတော့5နေရာမှာယူမယ်ပေါ့နော်ကျွန်တော်နိုင်ကစားလိုက်မယ်ဒီနှစ်3နေရာမှာထည့်လိုက်ပြီဆိုတော့ねကျွန်တော်အတန်း3တန်းတန်းသွားတာဖြစ်တဲ့အတွက် winner is champion ပေါ့နော် okay နောက်တစ်ခေါက်ထပ်ပြီးတော့မှ run မယ် okay ဒီနေရာမှာလည်းကျွန်တော် player 1နေရာမှာကျွန်တော်နာမည်ထည့်လိုက်မယ်ပေါ့နော်quiz မထည့်တော့ဗျာဒီနေရာမှာနောက်ထပ်နာမည်လေးတစ်မျိုးထည့်လိုက်မယ်ပေါ့နော်ဒါပါတော့ joker ပေါ့joker ထည့်လိုက်မယ်ကျွန်တော်လည်း joker နဲ့ကစားရမယ်ပေါ့နော်အဲ့တော့ joker ကိုဒီခါကြားလို့ရှိရင်ကျွန်တော်နိုင်ပေးလိုက်မယ်နော်အဲ့တော့1နေရာမှာကျွန်တော်ယူမယ် joker ကထားပါတော့ကျွန်တော်4နေရာမှာယူမယ်ကျွန်တော်ကဘယ်နေရာမှာယူမလဲဆိုကျွန်တော်ကခုလောဆယ်မှာ3နေရာမှာယူမယ် joker ကိုကျွန်တော်ပဲပေးလိုက်မယ်ဆိုတော့ခါကြတော့ကျွန်တော်1 2 3 4 5နေရာကိုကျွန်တော်ပေးလိုက်မယ်ပေါ့နော်5နေရာပေးမယ်ကျွန်တော်ကခုလောဆို1 2 3 4 5 6 7 8နေရာမှာကျွန်တော်နေရာယူလိုက်မယ်joker ကိုကျွန်တော်1 6နေရာမှာကျွန်တော်နေရာပေးလိုက်ရင် the winner is joker ဖြစ်သွားလိမ့်မယ်နော်ဒါကတော့ခုလောစေကဒါ2ယောက်ကစားတဲ့ဒီ TikTok တောင်ဖြစ်နေ TikTok တို့ပေါ့နော် TikTok တို့ game လေးကိုကျွန်တော်ရေးထားတာဖြစ်ပါတယ်ဗျဒီ game လေးကတော့ဒါအယိုးရှင်းနေပါဒါ UI တွေပါလည်းမပါဘူးဒီတိုင်းပဲကျွန်တော်တို့ဒီ console ပေါ်မှာ
player 2ယောက်ဆော့လို့ရအောင်ရေးထားတဲ့ game လေးဖြစ်ပါတယ်ဒီတက်သက်တော့ game တစ်ခုလုံးကိုကျွန်တော် Python programming ကိုအသုံးချပြီးတော့မှရှိထားတာဖြစ်ပါတယ်ဗျနောက်ထပ်ဗီဒီယိုတွေမှာကျွန်တော်ပြန်တွေ့ပါမယ်အားလုံးကျေးဇူးတင်ပါတယ်